customer တွေကိုအများအားပြိုင်ဘက်လုပ်ငန်းထက်ကိုယ့်လုပ်ငန်းကိုပဲတတိယနေစေချင်တယ်။ဘာပဲလို့လို့ကိုယ့်စီမှာပဲဝယ်စေချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲ။အဲ့တော့ customer အနေနဲ့ကိုမကိုတန်တန်ဆွဲဖြစ်နေစေချင်တယ်ဆိုရင်ကိုယ့်လုပ်ငန်းရဲ့ branding ကိုမြင့်တင်ဖို့လိုအပ်ပါတယ်။အဲ့တော့ branding မြင့်တင်ဖို့ဆိုရင်ကိုယ့်လုပ်ငန်းမှာရှိတဲ့တိကျသေးကြတဲ့ brand value တွေကိုသတ်မှတ်ထားဖို့လိုပါတယ်။အဲ့တော့ဒီဗီဒီယိုမှာ brand value ဆိုတာဘာလဲ။ကိုယ့်လုပ်ငန်းအတွက် brand value တွေကိုဘယ်လိုရှာဖွေသတ်မှတ်ရမလဲဆိုတဲ့အကြောင်းတွေကိုဆွေးနွေးပေးသွားမှာဖြစ်လို့အဆုံးအထိကြည့်ဖို့တိုက်တွန်းလိုပါတယ်။အားလုံးပဲမင်္ဂလာပါ ဖြူဝါကပါ အဲ့တော့ဟုတ်ပြီ brand value ဆိုတာဘာလဲ brand value ဆိုတာဝယ်သူဖောက်တဲ့ customer တွေကကိုယ့်လုပ်ငန်းရဲ့နာမည်ကိုကြားလိုက်တာနဲ့ကိုယ့်လုပ်ငန်းပေးတဲ့တန်ဖိုးရှိတဲ့အရာတွေကိုတွဲပြီးတော့မြင်လာတာဖြစ်ပါတယ်ဥမာကျွန်တော်တို့ WGK ကိုလို့ပြောလိုက်ရင်ခင်ဗျားပါမြင်မယ်အရသာရှိတဲ့ကျွန်တော်တို့ CEO တပွဲကိုပြေးမြင်တယ်မလားဒီလိုပဲကျွန်တော်တို့ KFC လို့ပြောလိုက်ရင်ရောကျွန်တော်တို့အရသာရှိတဲ့ကြက်ကြော်ဒုံးကြီးတွေကိုကျွန်တော်ပြေးမြင်တယ်အဲ့လိုဖြစ်လာဖို့အတွက်ကိုယ့်လုပ်ငန်းမှာတိကျသေးကြတဲ့ brand value တွေသတ်မှတ်ထားဖို့လိုအပ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ brand value တွေကိုဘယ်လိုသတ်မှတ်မလဲ brand value သတ်မှတ်ဖို့အတွက်ကိုယ့်ကိုယ်ကိုပြန်မေးရမယ့်မေးခွန်းတွေရှိပါတယ်အဲ့ဒါတော့ကိုယ့်လုပ်ငန်းတန်ဖိုးထားတဲ့အရာတွေကပါတယ်လေအမကျွန်တော်တို့ဆိုရင် Wyman University လောက်တဲ့ခါမှာဒီအသိပညာတွေအသက်ပညာတွေကိုကျောင်းသားတွေကိုမြှင့်တင်ပေးမယ်။ပြီးရင်သူတို့ကိုဘလို့ကောင်းမွန်တဲ့ education service တွေပေးရမလဲဆိုတာအမြဲစဉ်းစားဖြစ်တယ်။အဲ့တော့မိတ်ဆွေလုပ်ငန်းမှာလည်းကိုယ့်လုပ်ငန်းမှာတန်ဖိုးထားတဲ့အရာတွေကိုစဉ်းစားပြီးချရေးထားပါ။အနည်းဆုံး3ချက်လောက်တော့ရှိဖို့လိုအပ်ပါတယ်။များလေကောင်းလေပေါ့နော်။အဲ့တော့နောက်တစ်ချက်က customer တွေအတွက်ဘလို့တန်ဖိုးရှိတဲ့အရာတွေကိုဆောင်ရွက်ပေးနေလဲ။အမကျွန်တော်တို့ Wyman University ဆိုရင်စိတ်မှန်တဲ့ပညာရေးတစ်ခုဖြစ်ရမယ်ပြီးရင်အသက်တာဆုံးကျောင်းစိမ့်နဲ့ရအောင်လုပ်ပေးတယ်။တက်မြောက်ကျွမ်းကျင်မှုမရှိသေးဘူးဆိုရင်လည်းကြိုက်တဲ့အချိန်ကျွန်တော်တို့အခမဲ့ပြန်ပြီးတက်ရောက်နိုင်ဖို့စီစဉ်ပေးထားတာရှိတယ်။အဲ့တော့မိတ်ဆွေရဲ့လုပ်ငန်းမှာလည်းခြားသောပြိုင်ဘက်တွေနဲ့မတူတဲ့ဘလို့တန်ဖိုးရှိတဲ့အရာတွေကို customer တွေအတွက်ဆောင်ရွက်ပေးနေလေအဲ့ဒါလေးချရည်ထားပါ။နောက်ချက်ကတော့ကိုကဘာတွေလုပ်နေရရင်ဆရာထက်တန်လဲ။ဥမာကျွန်တော်ဆိုရင်စာသင်နေရတာတွေနော်အခုလိုမျိုးကျွန်တော်ရဲ့အတွေ့အကြုံတွေကိုတိခဲ့တာတွေကို knowledge sharing တွေလုပ်ပြရတာတွေဆရာထက်တန်တယ်။အဲ့လိုတွေလုပ်နေရရင်ကျွန်တော်ပြောတယ်။အဲ့တော့မိတ်ဆွေရောကိုအလုံးနဲ့ပတ်သက်ပြီးဘာတွေလုပ်နေရတော့ဆရာထက်တန်လဲ။ဘာတွေလုပ်နေရတာကိုပြောလေ။အဲ့ဒါကိုချရေးထားပါ။နောက်ဆုံးချက်ကတော့ကိုလုပ်ငန်းနဲ့ပတ်သက်ပြီးတော့ဘယ်လိုယုံကြည်ချက်မျိုးရှိလဲ။ဥမာကျွန်တော်တို့လုပ်ခဲ့တဲ့နှောင်းဆိုရင် Wymax က training center နဲ့စခဲ့တယ်။ပြီးတော့ Wymax college ဖြစ်လာတယ်။ခုနောက်ဆုံးမှာတော့ကျွန်တော်တို့ Wymax University တခုဖြစ်လာပြီးတော့ UK ကတက်သူတွေနဲ့ချိတ်ဆက်ပြီးတော့ diploma level, bachelor level ကနေ master level ထိသင်ကြားပေးနိုင်တဲ့တက်သူတခုဖြစ်အောင်မြင်စွာရပ်တည်လာနိုင်ခဲ့ပါတယ်။အဲ့လိုဖြစ်ဖို့အတွက်စဲစုနှစ်တစုကျော်လောက်ကျွန်တော်တို့ကြာခဲ့ပါတယ်။စလုပ်ရတဲ့ကလည်းကျွန်တော်တို့အဲ့လိုဖြစ်အောင်လုပ်မယ်လို့ကြီးရွယ်ထားခဲ့ဘူးပါတယ်။အဲ့တော့မိတ်ဆွေစီးပွားရေးလုပ်ငန်းမှာရောဘလို့ယုံကြည်ချက်မျိုးတွေရှိလဲ။နော်ချာရေးထားပါ။ကိုယ့်ရဲ့လုပ်ငန်းကိုနောက်3နှစ်နောက်9နှစ်ကြာတဲ့အခါနောက်10နှစ်ကြာတဲ့အခါမှာဘလို့ပုံစံမျိုးနဲ့တွေ့မြင်ချင်တာလဲဆိုတာကိုကိုယ့်အတွေ့အကြုံမှာပုံဖော်ကြည့်ပါချရည်ထားပါပြီးလို့ရှိရင်ကျွန်တော်တို့အဲ့ရနေမှာတင်ပြီးတင်ကောင်းထဲဖော်သွားပါအခုကျွန်တော်ပြောသွားတဲ့အချက်တွေအားလုံးဟာကိုယ့်လုပ်ငန်းအတွက်အကောင်းဆုံး brand value တွေဖြစ်ပါတယ်နားထောင်ပြီးတဲ့အခါမှာဒီချက်တွေအားလုံးကိုစနစ်ကျနဲ့ချရည်ပါရင်းထဲမှာကျွန်တော်တို့ခေါင်းထဲကထွက်လာမယ့်အရာတွေအများကြီးရှိနိုင်ပါတယ်ကိုယ့်လုပ်ငန်းရဲ့ပုံရိပ်တွေ branding ကိုမြင့်တင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီ brand value တွေရှိဖို့လိုအပ်ပါတယ်အဲ့လိုတတ်မှတ်ထားတဲ့ brand value တွေကိုအသုံးချပြီးတော့ကိုယ့်ရဲ့ customer တွေကိုပြိုင်ဘက်လုပ်ငန်းတွေနဲ့မတူညီတဲ့ဝန်ဆောင်မှုတွေပေးပြီးတော့ကိုယ့်လုပ်ငန်းကိုပို့ပြီးတော့မှတ်မိနေစေဖို့လှုပ်ဆောင်နေမှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ customer တွေဘလို့ပဲဖြစ်ဖြစ်ပြိုင်ဘက်ထက်ကိုယ့်အရင်ဆုံးပြေးပြီးတော့တတိယနေမှာဖြစ်တယ်။အဲ့တော့မိတ်ဆွေရဲ့လုပ်ငန်းအောင်မြင်ဖို့အတွက်ဘလို့ brand value တွေတတ်မှတ်ထားလဲဆိုတော့အောက်မှာတစ်ချက်လောက်ရေးပေးခဲ့ပါဦး။ဒီဗီဒီယိုကမိတ်ဆွေအတွက်ကြိုးရှိစေရဲဆိုရင်ခြားသူတွေသိတော့အောင်လို့ like share comment လုပ်ပေးသွားပါဦး။ခုလိုမျိုးဗီဒီယိုတွေကိုကျွန်တော်ပတ်စင်တင်ဆက်ပေးသွားမှာဖြစ်လို့ကြည့်ကြည့်နေဆိုရင်တော့ဒီ page ကို like and follow လည်းလုပ်ထားလို့ရပါတယ်။တာယာတော်နေလေးဖြစ်ပါစေ။ကျေးဇူးတင်ပါတယ်။တင်းရဲ့အနာဂတ်အိမ်မက်တွေကို YMU နဲ့အတူတူအကောင့်ထဲပေါ်လိုက်ပါ။ Build your bright future with YMU